အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့နေဆိုင်ကျူရနေပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်ဒီဗီဒီယိုမှာဆိုရင်ကျွန်တော်အနေနဲ့ KineMaster မှာဗီဒီယိုတစ်ပုဒ်ကိုဘယ်လိုမျိုး export လုပ်ရမလဲဆိုတော့ကျွန်တော်အနေနဲ့လုပ်ပြပေးသွားမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်နဲ့တူကြည့်ကြအောင်ပါနော်ပထမဆုံးအနေနဲ့ကျွန်တော် KineMaster မှာကျွန်တော်တို့ပြင်ထားတဲ့ဗီဒီယိုတစ်ပုဒ်ကိုကျွန်တော်တို့အနေနဲ့ဖွင့်လိုက်ပါပေါ့နော်ဗီဒီယိုတွေအားလုံး finalize ဖြစ်ပြီဆိုရင်ကျွန်တော်အနေနဲ့ဒါလုံးဝသေချာပြီကိုယ်အနေနဲ့ဗီဒီယိုတစ်ပုဒ်အနေနဲ့ထုတ်တော့မယ်ပေါ့နော်တကယ် YouTube မှာပဲဖြစ်ကျွန်တော် Facebook မှာဖြစ်တင်တော့မယ်ဆိုရင်ကျွန်တော်တို့က video exporting ကိုဆိုရင်ကျွန်တော်တို့ဒီပုံမှန်မြင်နေရတဲ့ဘောနော်သင်္ကေတလေးများလေးပေါ်ထောင်တဲ့သင်္ကေတလေးကိုကျွန်တော်ဝင်လိုက်ပါဝင်လိုက်ပြီဆိုရင်ဒီနေ့မှာဆိုရင်ကျွန်တော်တို့မြင်နေရမှာ resolution မြင်နေရမယ်ပြီးတော့ frame rate နောက်တစ်ခုအနေနဲ့ဒီအောက်မှာပေါ့နော်သူ့ရဲ့ resolution မှာသူကအဲ့မှာတော့ low နဲ့ high နဲ့ပေါ့နော်သူ့ level တွေခွဲထားပေးတယ် okay ကျွန်တော်အနေနဲ့သိနိုင်တာကဒီမှာသူအနေနဲ့ပေးထားတဲ့အချက်တွေမှာဆိုရင်ကျွန်တော်တို့ကဒီလောက်အနေထားဆိုရင်သူဗီဒီယိုတစ်ပုဒ်ကပေါ့နော်ကျွန်တော်အခုလုပ်ထားတဲ့ edit ထားတဲ့ဗီဒီယိုတစ်ပုဒ်ကဆိုရင်ကျွန်တော်146 MB လောက်ရှိမယ်ပေါ့နော်သူအနေနဲ့ပြောထားတယ်ဒါဆိုရင်ကျွန်တော်အနေနဲ့မူတည်တာဒါဆိုရင်ကျွန်တော်အနေနဲ့ပေါ့နော်ဘယ်လောက်ထိထုတ်မှာလဲကျွန်တော်ဗီဒီယိုပုဒ်ကိုကျွန်တော်အနေနဲ့ကတော့ရိုက်ထားတာကတော့ Full HD နဲ့ပဲရိုက်ထားတယ်အဲ့တော့ကျွန်တော်အနေနဲ့ထုတ်မယ်ဆိုရင် Full HD နဲ့ပဲကျွန်တော်ပြန်ထုတ်မှာပေါ့နော်ကျွန်တော်အနေနဲ့ဒီ 920p ဆိုရင် HD လောက်ပဲရှိတယ်ကျွန်တော်ပို့ပြီးတော့ကိုရိုက်ထားတာထက်နည်းအောင်တော့မထုတ်နိုင်ပေါ့နော်ကျွန်တော်အနေနဲ့ကိုရိုက်ထားတယ်ဆိုရင်ကိုရိုက်ထားတဲ့ quality ပမာဏအနေနဲ့ပဲထုတ်ပါဒါမှမဟုတ်ဒီထက်မြင့်ရင်လည်းဘာမှမထူပါဘူးကျွန်တော်တို့ Full HD နဲ့ရိုက်ထားတဲ့အတွက် 4K သွားထုတ်လိုက်လေဒီ quality ပဲထွက်မှာပါ file ပဲပို့ပြီးတော့ site ကြည့်လာမှာဖြစ်ပါတယ် okay ဒါကြောင့်မို့ကျွန်တော်အနေနဲ့ Full HD နဲ့ရိုက်ထားတဲ့အတွက်ကျွန်တော်တို့ထုတ်လဲကျွန်တော် Full HD 180နဲ့ပဲထုတ်ပါမှာ okay ကျွန်တော်တို့ 4K နဲ့ရိုက်ထားတဲ့ video တွေဆိုရင်ကျွန်တော်နော် 4K နဲ့ပဲထုတ်နော် okay နော် Full HD နဲ့ရိုက်ထားတာဖြစ်တယ်ကျွန်တော်ကတော့ Full HD ကိုရွေးထားမယ်။ကဲလို့ဖုန်းတွေကမနိုင်ဘူးဆိုရင်ကျွန်တော်တို့ကရွေးလို့ရတယ်ပေါ့နော်ဒီထက်နှိပ်တဲ့resolution ကိုရွေးလို့ရပါတယ်။ဒီဘက် channel မှာဆို frame rate ပေါ့နော်ပုံမှန်တော့ကျွန်တော်အနေနဲ့ကတော့25နဲ့ပဲကျွန်တော်ထုတ်လိုက်မှာပေါ့နော်25အနေနဲ့ပဲကျွန်တော်ထုတ်လိုက်မယ်။ဒါဆိုရင်ကျွန်တော်ဒီနေရာမှာသူ့ရဲ့လာပြီးတော့ခွဲလို့ရသေးတယ်။ဒီပုံမှာ short လိုက်မယ်ဆိုရင်တော့ကျွန်တော်ဗီဒီယိုက quality ကကျသွားမှာဖြစ်ပါတယ်။ကျွန်တော်အနေနဲ့ကတော့ high ထိပဲတင်ထားလိုက်မယ်။အဲဆိုရင်ကျွန်တော် quality ကပြည့်နေမှာဖြစ်ပါတယ်။ကျွန်တော်အားလုံးတေချာပြီဆိုရင်ကျွန်တော်ဘာလုပ်မလဲဆိုရင်တော့မြင်နေရတဲ့ save ဆိုတဲ့ဟာတွေကိုနှိပ်လိုက်ရမှာပဲခဏတော့သူပြထားတဲ့140ကျော် MB လောက်ရှိတယ်ကျွန်တော်ဒီပမာဏလောက်စောင့်မှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်အနေနဲ့ရန်ရှည်တဲ့ footage တွေဆိုရင်တော့ဒါကတော့ဖုန်းတစ်လုံးချင်းစီတိုင်းမှာလည်းမူတည်တယ်ကျွန်တော်တို့ export လုပ်တဲ့ခါမှာကြာလားမကြာလားဆိုတာကတော့ဗောနော်ဒါဆိုရင်တော့ကျွန်တော်တို့အနေနဲ့ saving ထိပြီးသွားပြီဆိုရင်ကျွန်တော်ညာဘက် channel မှာပေါ်နေပါမယ်ဒီမှာကိုယ့်ရဲ့ video နာမည်မပေးထားတဲ့အတွက်ဗောနော်ကျွန်တော်တို့ဒီ number လေးနဲ့ပေါ်နေမှာဖြစ်ပါတယ်ကျွန်တော်ရဲ့ဒီ tutorial ကတော့ဒီလောက်ပါပဲဒါကတော့ KineMaster မှာကျွန်တော်အနေနဲ့ video တွေကို exporting quality ကောင်းတဲ့ဘယ်လိုမျိုးထောက်အောင်လဲဆိုတော့လုပ်ပြပေးသွားတာဖြစ်ပါတယ်ကျေးဇူးတင်ပါတယ်